Okay, alo me ming la ba. Chano ro di ni CIA Dr. Aung Tun Thet ye weapon na ma mi mian lu da li di chano ro mi mian chin na li di shi de so yin chano ro ye weapon na naw song CIA pyo cha bi ye naw song ma so yin chano ro mi mian lu ya ba so ye chao khu so prathama pyo cha lu ba de khmyar. Okay ba CIA ming la ba. Aku chin ya sa bi CIA weapon na o sa lu ya ba bi so ye chao ati pi pya cha a ba de CIA. Okay ba. Jesus de ma yi aku di weapon na o na thong le de du di a lo chano sei cha da yin ko yi cha ma yin shi ja ba si. သူတို့မြင်ဒီကာလာမှာကြမ္မာကြီးယူဆိုင်ကြပါနေကောင်းနေကြပါဖြစ်နိုင်ရင်အိမ်မပဲနေကြပါအပြင်ထွက်ရင်လည်း social distancing ယူဆိုင်ကြပါနှာခေါင်းဆီးကိုတတ်ကြပါလက်ကိုပုံမှန်ဆေးကြပါရေးကြည့်တော့နော်အရာရာအရေးကြီးတယ်ဆိုရင်အရေးကြီးဆုံးကကိုယ့်ရဲ့ကြမ္မာကြီးဖြစ်ပါလေအဲ့တော့မိမိရဲ့ကြမ္မာကြီးကိုစောင့်ရှောက်ဖို့လိုတယ်ပြီးတော့မှမိမိကြမ္မာကြီးဒီမကဘူးမိမိရဲ့မိသားစုမိမိရဲ့တောင်ဝိုင်းမိမိရဲ့တငယ်ချင်းအပေါင်းအသင်းမိတ်ဆွေမိမိနဲ့ပတ်သက်တဲ့လူတွေအားလုံးရဲ့ကျမ်းမာရေးကိုလည်းကိုယူဆိုင်ပေးပါလို့ပနာမအနေနဲ့ပန်ကြားပါတယ်အဲ့တော့ခဏိခေါင်းစဉ်ကတော့စာအုပ်တော့ဖတ်ခဲ့ရပါတယ်အဲ့ဒီစာအုပ်ထဲရဲ့ခေါင်းစဉ်စာအုပ်ရဲ့အမည်နာမက smarter faster better smart လို့ပြောတဲ့ပိုပြီးတော်ဖို့တူတယ်အဲ့တော့ smart ဖြစ်ဖို့တူတယ်ကျွန်တော်ကလေးတယောက်ဟာ smart ဖြစ်တယ်လို့ပြောရင်ကျွန်တော်ငငယ်တော့အာသိ smart ဖြစ်တာပဲလို့ကျွန်တော်ပြောလို့ရှိပါတယ်အတိပေကဉာဏ်ကြီးထက်တယ်တော်တယ်နော်ဒီကလေးကတွက်တယ်အဲ့လိုပြောလို့ရှိပါတယ်တော့တစ်ဖက်ကလည်း faster မြန်မှုလို့ပဲခုခေတ်မှာစီးပွားရေးအခြေအနေနော်လူမှုရေးအခြေအနေနိုင်ငံရေးအခြေအနေနေရာတိုင်းမှာမြန်မြန်ဆန်းဆန်းလှုပ်ရှားနိုင်မှုလို့ပဲအဲ့တော့ထူးခြားမှုလို့ပဲမြန်ဆန်မှုလိုတဲ့အပြင်ကို better ပုံမကောင်းမှုလည်းလိုတာဖြစ်ပါတယ်။ဒါကြောင့်မို့ဒီကောင်းစဉ်ကိုရွေးပြီးရေးထားတဲ့စာအုပ်တော်လေးဖတ်ပြီးတဲ့အခါမှာပို့အနေနဲ့ဒီမှာ webinar မှာဖြန့်ဝေပြီးရင်မြောက်ဝေပြီးရင်အစဉ်ပြေလိမ့်လိမ့်မယ်။စဉ်းစားဖို့လိုလိမ့်မယ်လို့အောက်မေးပါတယ်။အခြေခံအဖြစ်လူတစ်ယောက်မှာ smart ဖြစ်ဖို့ရယ် fast ဖြစ်ဖို့ရယ် better ဖြစ်ဖို့အခြေခံရှိချက်ရှိပါတယ်။အဲ့တော့ရရဲ့အချိန်လေးမှာဒီအခြေခံရှိချက်ကိုဒီစီတင်ပြဆွေးနွေးပေါင်းမှာဖြစ်ပါတယ်အဲ့တော့အဲ့ဒီခြေလှမ်းရှင်းချက်ကိုကိုယူနေမှတ်သားထားပြီးတော့မိမိဘဝနေစဉ်လှုပ်ရှားတဲ့အခါမှာဒီချက်ရှိချက်ကိုအမြဲတမ်းကျွန်တော်စိတ်ဝဲစဉ်းစားပြီးပါအမြဲတမ်းတွေးပါအမြဲတမ်းစဉ်းကျင်ပါလို့တတိပေးပါစီအဲ့တော့ကျွန်တော်အနေနဲ့ဘာကြောင့်ဒီခေါင်းစဉ်ဒီအကြောင်းဟာအရေးကြီးလဲဆိုရင်အခုဆိုရင်လုံငန်းဒီဘာကြောင့်တချို့လုံငန်းအောင်မြင်ပြီးတချို့လုံငန်းမအောင်မြင်တာလဲပြီးတော့မှမိကုထုတ်เสียရှိတာကဘာကြောင့်တချို့လူတွေကတိတ်ပြီးအောင်မြင်ပြီးတော့အလုပ်တွေအဆင်ပြေပြီးတော့တချို့တွေဘာကြောင့်အဆင်မပြေတာလဲဒါတွေအားလုံးမှာစဉ်းစားရအောင်အဲ့တော့ကျွန်တော်တို့ပညာရအနေနဲ့နျူရိုဆိုင်ယင့်စ်တို့အောင်အယုံကျော်တောင်ရှိတဲ့အထူးပြုသိပ္ပံပညာရှိနေတာလေ့လာရင်စိုက်ကောလော်ဂျီကျွန်တော်အနေနဲ့သစ်ပညာလေးလာတဲ့လူစစ်ပညာရှင်တွေကဘာကြောင့်လူတွေကအောင်မြင်တာလဲဘာကြောင့်ဒီလူတွေကမအောင်မြင်တာလဲအချင်းတွေတူနေရဲ့နဲ့เนาะသားချင်းတွေเนาะမိသားစုမှာကလေးတွေရှိရဲတချို့ကလေးတွေကထူးချွန်ပြီးတော့တချို့ကလေးတွေကမအောင်မြင်တာဘာကြောင့်လဲဆိုတော့မိကောဟာဒီစစ်ပညာရှင်တွေကလည်းမိခဲ့ပါတယ်ပြီးတော့မှကျွန်တော်တို့ဘာသာရေးအသစ်တစ်ခုဖြစ်တဲ့ behavioral economics အဒီဘာသာရေးကိုကိုရောနှစ်သက်တယ်ကိုလေ့လာရင်အဓိပ္ပာယ်ကတော့အပြုတ်မူဘောဂဗေဒလို့ပြောပါတယ်။အဓိပ္ပာယ်ကစီးပွားရေးပညာစဉ်းစားတဲ့အခါမှာစီးပွားရေးပညာတကယ်တော့လူတွေလောက်တာဖြစ်တယ်။အဲ့တော့လူတွေရဲ့အပြုတ်မူလူတွေရဲ့အနေတိုင်းလူတွေရဲ့အပြောဆိုဒါတွေအားလုံးကအရေးကြီးတယ်ဆိုတော့လေ့လာရဲအဲ့တော့ဘာတရားတည်မျိုးစုံကနေအခြေခံပြီးတော့ကျွန်တော်အနေနဲ့လူတယောက်ကိုကုမ္ပဏီတစ်ခုအဖွဲ့အစည်းတစ်ခုနိုင်ငံတစ်နိုင်ငံဒါအဆင့်ကြီးအားလုံးတွားလို့ရတယ်။ပုဂ္ဂလိကတယောက်ချင်းအဆင့်ကနေအဖွဲ့အစည်းအဆင့်အဖွဲ့အစည်းတွေစုပေါင်းတဲ့ဒီလူပွဲကြီးနိုင်ငံတစ်ဆင့်ပြီးတော့မှတကဘာလို့အားလုံးဟာတွက်လက်ဖို့မြန်ဆန်မှုမှန်ကန်မှုထူးချွန်မှုလိုရလို့ကျွန်တော်စဉ်းစားကြပါတယ်အဲ့လိုစဉ်းစားကြရင်ဘာပြောလာလဲဆိုရင်ဘာကြောင့်အဲ့လိုဖြစ်ရလဲဘာကြောင့်လူတွေကသူများနဲ့ပူပြီးတော်တာလဲဘာကြောင့်ကုမ္ပဏီကသူများနဲ့အောင်မြင်တာလဲလို့စဉ်းစားတဲ့အခါမှာသူတို့အနေနဲ့လုံတာကိန်းတာမတူလို့ဖြစ်တယ်လို့ပြောသူတို့မှရွေးချယ်တဲ့ပုံစံဤမတူလို့သူများနဲ့မတူတဲ့မှန်ကန်တဲ့ရွေးချယ်မှုလို့လုံးမိတဲ့အတွက်သူတို့ကပုံပြီးအောင်မြင်တယ်ဒါကြောင့်မို့ခနေ့
learning from home Don't talk, just act. Don't say, show. Don't promise. Prove. Talk, say, promise, asa. Act, show, prove. When you don't want to do that, self-directed decisions. Go by some happy, go look in it, Pia, don't I need that the Alure look three big in my. The young Mugun in a basana would do it. Go by Lunang, Lunang our basana, locus of control. Go done and about done in it. Go in it, Nadi, Nabo, Mapanina in it, say she are. The Julia Luria Batine, ha, Nabo, William Maximabu, Bounyane, Simabu. Growth mindset. Fixed mindset. Growth mindset fixed mindset karo.
ညာရင်ထက်မြက်မှုကမွေးရပါပြီဖြစ်တယ်။ဒါကြောင့်မို့ငါဒီဘာမှမစမ်းသပ်ချင်ဘူး။ကြောက်တယ်အကြောက်တရားနဲ့နေတာ။အဲ့တော့ကိုကိုကိုအထင်သေးတယ်။ငါဒီမတော်ရဲလူမတတ်တဲ့လူမသိတဲ့လူဆိုပြီးတော့အထင်သေးတော့အဲ့လူဖြစ်နေတာကျွန်တော်တွေ့ရပါတယ်။ဒါကြောင့်မို့ကိုကိုကိုအားပေးခြင်းနဲ့စိတ်ရှိတဲ့လူတွေအားလုံးက group mindset ကိုကိုကိုမြန်မာပြည်နေမယ်။ဒါကြောင့်ဒီနေ့ Facebook ကနေတစင်တော်တော့ကောင်း ကျွန်တော်တို့ဒီဝက်ဘနာကိုကြည့်တဲ့လူတွေအားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးတင်တဲ့လူတွေဘာကြောင့်လဲဆိုရင်တို့တွေကအချိန်လေးယူပြီးတော့ခင်ဗျားတို့အားလုံးကမိမိဘဝတိုးတက်အောင်အနည်းဆုံးနားထောင်ကြည့်မယ်ဆိုတဲ့အနေထားအဲ့တော့သူများသတ်မှတ်ထားတဲ့စီမင်းတိုင်းမလုပ်ပါနဲ့ဒါကို break ချိုးဖောက်ပါလို့ကျွန်တော်အနေနဲ့တိုက်တွန်းနေပါတယ်အဲ့တော့ရေးကြီးတာမလုပ်ချင်တဲ့လုပ်ပြီးရှိတယ်စိတ်ဝင်စားတဲ့လုပ်ပြီးရှိတယ်ဒါပေမဲ့အဲ့ဒီစိတ်ဝင်စားတဲ့လုပ်တွေကိုအလုပ်ကမှလည်းရှိမှာကျောင်းလေးမှလည်းရှိမယ်ဒါပေမဲ့အဲ့ဒီလုပ်တွေကို အဲ့တော့အစုဖွဲ့နဲ့လိုရတယ်အပေါင်းအသင်းတွေရှိတယ်တီးကျွန်တော်အားစားတွေလိုပဲเนาะလုပ်ငန်းတွေမှာလည်းတီးရှိတယ်ဌာနတွေမဟုတ်ဘူးဒါကြောင့်မို့တီးအောက်ကမ်းတွေလိုတယ်အဲ့တော့တီးလို့စဉ်းစားရင်together everyone achieves more အဲ့တော့ကောင်းတဲ့စကားလုံးတွေလေတီးအီအမ် together အတူတူကအဲဗရီဝမ်အူဂျင်အချီဗ်အောင်မြင်နေမောပူပြီးအောင်မြင်နေအဲ့တော့အဲ့ဒီချက်ကအမှန်တရားရေးကြီးပါတယ်သတိထားကြပါလုပ်ငန်းတွေမှာလည်းတီးမိသားစုကဖက်မလီတီးပေါ့ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ပြည်သူပြည်သားတွေအားလုံးကလည်းမြန်မာတီးเนาะဒီမှာဘလုံးသိလို့ပဲအားလုံးကအတူတူကတယောက်ချင်းအောင်မြင်မှုပူရဖို့လိုပါတယ်အဲ့ဒီခါကျတော့ကျွန်တော်အောင်မြင်မှုတီးချစ်တာဘာရှိလဲလို့ပြောရင်ကျွန်တော်တို့ကျွန
ဒီတော့ဘာလဲစတော်မင်းတယောက်နဲ့တယောက်မတည့်ရောက်ရံပြစ်ကြတယ်ပြစ်ပြစ်ကြတယ်ရှိကြတယ်ဖြစ်ရှင်းကြတယ်စကားပြောကြတယ်ဒါပေမဲ့အဲ့လိုဇကားပြောပြီးတော့ညင်းပြီးခုန်ပြီးလို့ပြီးသွားတဲ့အခါမှာတယောက်နဲ့တယောက်နားလည်မှုရှိလာတယ်အဲ့ဒီနားလည်မှုရှိတာကိုဘာလို့ခေါ်လဲဆိုတော့ forming norming လို့ပြောပါတယ်အဲ့တော့ forming ဖွဲ့စည်းတဲ့အခြေအနေစ storming တယောက်နဲ့တယောက်ဖြစ်ရှင်းကြတယ်မကြည်လည်တာရှိက
Yoshepu, Hiji Bari, Kubos or Hiji Bari, Tiani, Omimu, Lure, Jigira, no, Tiochin to you, Mulu, Subomin to you, Muluredu, Generina Pujima. Tiamu go in it, a puerima, a denima, complima, no money, matanari, Piosachin, Biojawa, Piora Command and Nanong Yama, Tiotio, Abi Yama, Piroma, Adamari, Manes Rau, now Masina, Piro, Yogin Biwalu, Generina Taikunjimari. Hello, Surekama. You know, look at Kama, who won't know what I do. Tell me, Jap, Tima Pujawa, Chichu Java, Muiva Java, Jerusalem, we want to think nine. Tell me, Jap, Luri Simbiela, eh, me, Dinik, Dr. Ima Simbiela, tell me, no, Mija, Durea, Gujima, Aloha, so in City, Moving Moody, nobody, Java, the Jamudana, and Jap, and Jap, who also in any, Chinese of Pujawa. A Ludia, Jijiwa, who also I book Lure, imagine she would Lure. Tell me, dear Pakuama. Don't you name? Ha, Ditana Mama Lower and Napoma. No, now, do up him and dream home. Now, some so may do it now. Kuni may do it now. I'll be made to repeat this wrong. Go up, mean I think you go by it. The young woman, tell me, dear, Snow Luraka. Goja Kaima. See, really, my dear, give me your Lupane. Luranga, no, a children, your movie, Snapiwa. We don't make your little Swinny Yawa, Timing Yawa. He no Yawa. I mean, he play Yawa. I don't want a little low, but you'll get your two dead up, Pima. Not on Yama. The Obiolusian, like Chadi Yori, Pinamata de Gorabi, Namatom and Coco would have you say Yawa, sensitive Chippa. Do ye sing this town? I mean, I don't that sing him out of your wife. Nakuyavi, no motivation ye, teen ye. Namatoma focus. Mamalune Kilo, Amira, I will cycle, Sinara Pipa. Focus on the outcome, not the author. Obstacle. A care you, I am a blue one. Gulujin at you, I am blue eye. Tijaka yiki wine. Do the Romia, no light machine, Mama Roman, lower the a keke was up your. A keke, I'm a pin and lock a dead blue loon every day. The pin and not was an arrow. Chin and I may arrow. And I am pin and it outgunned. Janaku sena be rado, general type on your mind. The Kali Jarobale, go and no ship kit. Go low a melody, I am jet. Get it. Good or die, local Usai looking at the met. No shady pirate, my share, or ain't no shady woo. General Nina, Gusso in Pinny Abale. No Aloa, Yaya automation, technology, she Aloa, no, Lenin Lucia Maduro, Seca, Lupin and Computer, she need a cajo, Ludi Aloa, Lenin, who do that cajo, Lulima Bachelet. Herodinia Major of the Tower, who have not do that come, General Zoom would don't. Soon don't come at the Kali, soon not only do I want the Shira Mo. No, do the way I am Blauchim, Semi Machine. Semi Bolai, I am a piano writer, do you have it? The Yamu go in it, Yichira, Coco, Grisan, you do a technology Shira, Aponi, you name Hope in it. Nibina, Ako, the Kali Jaro, Coco, I will pet you, General Alo Dandalino, correct, Kare, the Umin Nang on a Yop Wadu, Kare Jim Yone, as you say, Chelara, do you? Yijia, Coco, Yijia, is our time. Do you only go by pitching? Oh, you get Bashi. Go, you get she out, missy day, baby, or any you get ya, Mamlu chimneys round. I mean, I say, Guy, Miss Nabiwa, no way. Or any mama chicken below Namalia or gold setting. But Tinia Major wrote the repeat. Do I my imagine she would do it all? Do you my imagine she do she, any imagine with Yongji? Conceive. At our portal day, believe Yongji, so he achieve our market day, look your way. Dinia Masalo did a cuba, stretch goals. Santari, he manjeti. Chanokanagana, Uma, Kupira, Lugyapa, Levi Kunai, a dunkuna kama, dangu mavi tower, and the deep money, Bubi Loame. Mahoyin, Kunina, Luna in Abe, Daya Lola Levi, Easy Bo, Miss Hope, Bene, the Gabo. Nenli Artela Lucy, Guru Gene Pi Yawari, Innovation Titu Muri Yari, Luri Aloma Bapina Mutin and Lodi Lode, Bobby Omine, Chinese Kushiru, General Puru Yawari, Fresh Goa, the Kali Yaro, Swiss Goa, Panaduel, Smart Goa, Smart Goa Valesum, Rungabu, Pijabu Dure, Specific, Tanagine, Tanagine, Dijau, no, the name of the Nine Sheet, Dija. Measurable dino yai. Attain of a chin, I need she does now do it. Realistic, that we jaw do it. A chain
managing others. Knowing others is intelligence. Knowing yourself is true wisdom. Mastering others is strength. Mastering yourself. တကယ်ကိုစစ်မှန်နေဒီအားရှိတယ်လို့ကျွန်တော်ပြောပါတယ်တချို့ဘူးသူများကိုစီမံဖို့လိုတယ်သူများကိုပတ်သက်ဖို့လိုတယ်သူတို့ကိုလုပ်ခွင့်ပေးပါသူတို့ယုံကြည်ပါသူတို့ကိုလုပ်ပိုင်ခွင့်ပေးဖို့အရေးကြီးတယ်လို့လေးတွေကိုလည်းလုပ်ခွင့်ပေးပါလို့ကျွန်တော်ကတော့ပြီးပါရောဆရာရောလှုပ်ရှင်တွေကိုလည်းတိုက်တွန်းချင်ပါတယ် ဒီကြောင့်မို့သူ့အတူလုပ်ခွင့်ပေးရင်သူ့အတူဖြေရှားလိမ့်မယ်ကိုယ်ပေးရတဲ့အကြံဉာဏ်ကိုသူနားထောင်မင်းဒီလိုဆောင်ရွက်တဲ့အခါမှာအမှားတွေရှိနေတဲ့ဘွေမီယူသူတို့အနေနဲ့ကိုကိုကိုအောင်မြင်မှုရအောင်လုပ်ဖို့စဉ်းစားရပြီဖြစ်ပါတယ်ဒီကြောင့်မို့ကိုအနေနဲ့အဖွဲ့စည်းတွေမှာဘာလို့ကြားလဲဆိုရင်တော့တကယ်ကိုထူးချွန်တဲ့အဖွဲ့စည်းတွေကဟိုလေးမျိုးရှိတယ်လို့ပြောပါတယ်တချို့ကတော့တကယ်တော
ချို့တွေကြတော့ AACC တလန့်ညင်းလှမ်းနေ commitment အဖွဲ့အစည်းတစ်ခုနဲ့တစ်ခုမတူတာကျွန်တော်တွေ့ရပါတယ်ဒါကြောင့်မို့ဘာပဲဖြစ်ဖြစ်ကိုယ်အနေနဲ့အဖွဲ့အစည်းတစ်ခုမှာတော့လကောင်း company တစ်ခုမှာတော့လကောင်းတယောက်နဲ့တယောက်ယုံကြည်မှုတည်ဆောက်ကြပါဘုနိုင်ချင်းချင်း manager ချင်းချင်းဖောက်တယ်ချင်းချင်းတည်ဆောက်ကြပါလို့ကျွန်တော်ပြောပါတယ်ဒါကြောင့်မို့ခုခေတ်မှာ covid ကာလမှာခက်ခဲတွေအများကြီးရှိမှတချို့လုံးရှင်နေအလုပ်တွေမဖြစ်ဘူးလေးရောမလုပ်ဘာလို့လဲဒီကာလမှာအလုပ်မရှိတဲ့ချိန်မှာတန်းတန်းထပ်ပြီးတယ်ပြီးတော့မှအိမ်ကနေအလုပ်လုပ်ခွင့်ပြီးတယ်မိဘတွေဆုံးလဲကလေးတွေကိုထိန်းဝင်ပြီးတယ်ကိုယ်မဆောင်မိခင်တွေလည်းတော့ခွင့်နေပြီးတယ်အဲ့လိုလုပ်တဲ့အခါမှာအော်ငါလှုပ်ရှင်ကဘလောက်အကဲကဲတွေရှိတဲ့အခါမှာတို့ကိုဝိဆိုင်ပါလားဆိုတဲ့စိတ်တွေပေါ်လာတာကျွန်တော်တွေ့ရပါတယ်အဲ့တော့နံပါတ်6က decision making အဆုံးဖြတ်ပြီးခြင်းလူတိုင်းကအဆုံးဖြတ်နဲ့ကျွန်တော်အသက်ရှင်နေတာပါကျွန်တော်မွေးကြတဲ့ကနေတီအဆုံးဖြတ်တီလောက်ခဲ့ရပါပါမနေ့အေးရထားတဲ့ချင်းအစီအေးရဝင်တဲ့ချိန်ထိအားလုံးကအဆုံးဖြတ်တီလောက်ရပါအဲ့တော့အဆုံးဖြတ်တီလောက်တဲ့အခါမှာကျွန်တော်သတိပေးကြပါလေ good decisions come from experience မကနဲ့အဆုံးဖြတ်တဲ့ဘယ်ရရလေအတွေ့အကြုံရရ experience comes from making bad decision မားတဲ့အဆုံးဖြတ်တီပေးရင်အတွေ့အကြုံရရအဓိပ္ပာယ်ပါလေအမားတွေတို့ပါအမားရေမြမြလို့အဲ့ဒီကအမားရေကသင်္ကန်းသာယူရဲကောင်မှာအဲ့ဒီအတွေ့အကြုံကနေတဆင့်မှန်တဲ့အဆုံးဖြတ်တွေရလိမ့်မယ်လို့ဟုတ်ပြီပါတယ်အဆုံးဖြတ်တွေပြီးတဲ့အခါမှာဒီအဆုံးဖြတ်တစ်ခုတုံးနေတစ်ခုလည်းမယူပါနဲ့ရွေးချယ်စရာအဆုံးဖြတ်တွေအများကြီးချကြည့်ပါရန်ကုန်ကနေမန္တလေးသွားမယ်ဆိုရင်အလီဗန်နဲ့သွားမယ်ဆိုရင်မစင်းစားနဲ့ယထာနယ်နဲ့သွားလို့ရတယ်ကားနယ်နဲ့သွားလို့ရတယ်တမောနယ်နဲ့သွားလို့ရတယ်စိုက်ကယ်စီးလို့လည်းသွားလို့ရပြီးတော့ကိုလူချင်းနဲ့နေရအောင်ဂျီမန်းချက်နာကကိုညွန်မမလို့ပြောတယ်တချို့ကိုကိုယ့်ရဲ့ပညာရှိတဲ့သူကိုယ့်ရဲ့အတွေ့အကြုံရှိတဲ့သူနဲ့စကားပြောဆွေးနွေးပါလို့ပြောပါတယ်ပြီးတော့မှစိတ်ရှိဖို့လိုတယ်အစိုးပြမလောပါနဲ့တချို့တွေကမရှိမပြီးတခါတည်းလုပ်ရသူများနဲ့မနိုင်ဘူးကိုယ်မှရှိတဲ့အတွေ့အကြုံနဲ့သူများရှိတဲ့အတွေ့အကြုံနဲ့ဖလေရောက်ရောက်နေတောင်အဆင်ပြေကြအောင်လုပ်ကြပါဘူးပြောပါတယ်အဲ့တော့ဒုတိယနောက်ဆုံး innovation ကိုကျွန်တော်တို့နေလူပြောင်းမှာ smarter faster better ဖြစ်ဖို့ဆိုရင်ကိုက innovation တီထွင်ကြစားဖို့လိုတယ်။ဒါကြောင့်မို့ကိုအနေနဲ့စဉ်းစားဖို့လိုတာကိုလိုချင်တဲ့အခြေအနေရောက်တူကမဖြစ်နိုင်ဘူးဆိုတာကိုစဉ်းစားအောင်လုပ်မရ။ is to go beyond that into the impossible ကျွန်တော်စစောပြောခဲ့တယ် possible နဲ့ impossible ဖြစ်နိုင်ခြင်းနဲ့မဖြစ်နိုင်ခြင်းမဖြစ်နိုင်ခြင်းကိုရောက်မှရမယ်လို့ပြောတဲ့အတွက် innovation ကအရင်တော့စဉ်းစားတဲ့ပုံစံနဲ့စဉ်းစားတဲ့ပုံစံအတိတ်ကိုပေါင်းပြီးတော့အရင်ကမစဉ်းစားခဲ့တဲ့ပုံစံကိုအစ်စံစဉ်းစားပြီးတော့လုပ်ဖို့လိုပါတယ်။ဒါကြောင့်မို့ကိုအနေနဲ့အရင်ကတွေးတဲ့အကော်ရီကို
အခြေအနေအစ်တစ်ခုမှာဖန်တီးပြဖို့လိုပါလေဒါကြောင့်မို့သူများနဲ့မတူအောင်အမြင်တွေကွဲပေါင်းစဉ်းစားဖို့လိုတယ်ပြီးတော့မှကိုယ်မှာ stress ရှိမှရကိုယ်မှာဖိစိတ်ပြားရရှိရင်ကိုယ်ကလုပ်ချင်တိုင်းစိတ်ရှိမယ်ပြီးတော့ကိုယ့်ကိုယ်ကိုယ်လည်းအမြင်တော့ဝေပါမှာအာဒီတဲ့ကောင်းငါဘာလုပ်မလဲဆရာသူခဏခဏအခု PowerPoint presentation နဲ့ပတ်သက်လာရင်ကိုယ့်ကိုယ်ကိုအမြင်တော့ယူဆိုင်ပြီးဆောင်ရွက်နေတာတွေ့ရပါတယ်နောက်ဆုံးမှာတော့အခုချိန်မှာဒါလူငယ်တွေအားလုံးသိတဲ့အတိုင်းပဲ data ပါလေကို Facebook သုံးနေ computer သုံးနေ internet သုံးနေဆိုတာ data ကိုအချိန်ကြီးလုပ်ကြရတာပါအဲ့တော့ data ကတော့ data ကဘာဖြစ်ရမလဲ data ဒီဘာဖြစ်ရမလဲ informationဒီကနေရှိုံနဲ့အချက်လက်တွေမရှိဘူးအချက်လက်တွေကလည်း insight ပညာဖြစ်တော့သိတော့လုံးကြပါတို့တိုက်ပြောင်းကြရဖြစ်ပါလေ data ပါလဲဆိုရင်အဲ့ data နေတစ်စက်အချက်လက်တွေစုစည်းပြီးတော့ကိုယ့်ရဲ့အပြုအမူတွေပြောင်းမယ်ကိုယ့်ရဲ့လိုအပ်ချက်တွေစဉ်းစားဖို့ပြုတယ်ဒါခါလေကြတော့လေဘာဖြစ်လဲအချက်လက်တွေများလို့အခုချိန်မှာကျွန်တော်တို့အားလုံးဘာဖြစ်နေလဲ information blindness လူတိုင်းက covid နဲ့ပတ်သက်ပြီး internet ကိုကြည့်ကြတယ် facebook ကိုကြည့်ကြတယ်အချက်လက်တွေအများကြီးဟုတ်တာတွေရောမဟုတ်တာတွေရောအဲ့ဒါကြောင့်တော့မပြည့်လားဆိုမျက်စိကနာဖြစ်သွားတယ်မျက်ကန်းဖြစ်သွားတာကျွန်တော်တွေ့ရပါတယ်ဒါကြောင့်မို့ faster smarter better ဆိုတာကလူတွေအားလုံးကတောက်နေတောက်မတူကြပါဘူး experiment စမ်းသပ်မှရတယ်ဒါကြောင့်ကမှစမ်းသပ်တို့ကိုယ့်ကိုယ်ကိုလည်းစမ်းသပ်ပါအကောင့်တွေပေါ်ပါလို့ကျွန်တော်အနေနဲ့တိုက်တွန်းနေပါတယ်အခုရတဲ့ချိန်လေးမှာပေါ့နော်ကျွန်တော်ကောင်းစင်နေနဲ့ကျွန်တော်ဖတ်ထားတဲ့စာအုပ်တို့ဖြစ်တဲ့ smarter faster better စာအုပ်ကိုကောင်းလုပ်ပြီးတော့ဒီတဲ့ဒီလည်းကူနားလည်လွဲအောင်ကျွန်တော်တင်ပြခြင်းဖြစ်ပါရင်အဲ့ဒီမြတ်ချက်ကိုကျွန်တော် slide view လို့ဝေပါမယ် slide view ဝေတဲ့ခါမှာကိုနဲ့ပတ်သက်တဲ့လူတွေကိုမိပါတော့လကောက်ဖွဲ့စည်းမှာတော့လကောက်ဒီလားစုတင်မှာတော့လကောက်ငယ်ချင်းမိတ်ဆွေရမှာလည်းပဲဖြန့်ဝေပြီးပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်မေးစရာရှိရင်လည်းပြောလို့ရပါတယ်ဟုတ်ကဲ့ပါဆရာအခုချင်းကြီးတော့မေးမြန်းထားတဲ့မေးခွန်းလေးရှိသေးပါဦးဆရာဟုတ်ကဲ့ပါတက်ရောက်လာတဲ့အတန်ဒီတဲကမေးခွန်းလေးများမေးမြန်းလိုတာလေးရှိသေးလားခင်ဗျဟုတ်ကဲ့ပါအခုဟိုဟိုဟိုမေးခွန်းတစ်ခုလာတာလीဆရာတိမီးတစ်ခု office ကဆရာကဟုတ်အတင်ပြအရန်ကောင်းပါတယ်နိုင်ငံသားဆိုတော့တခါလေးစိတ်မရှိတာလွဲလို့အဆင်ပြေပါတယ်ဒါပေမဲ့ရုံးမှရှိတဲ့ senior တွေရဲ့မျက်နှာကိုကြည့်ကြည့်နေရတာတော်တော်လေးမတက်မတာဖြစ်ရပါတယ်အရင်ရုံးလာသွားရင်ပြောပေးမယ်အခုရုံးသွားမှာတွေးရင်မပြောတော့ပါဘူးသို့တော်မိသားစုအတွက်ထောက်ပံ့နေရသူဖြစ်တာမို့စင်ကြီးရပါမယ်စိတ်မိစိတ်မိပြီးခံရပါလေသူဘာလို့တင်ပါလေစီနီယာအတွက်ရှိမှတမျိုး क्वे ရတမျိုးဆက်ဆန္ဒအရန်ပိုခံခက်တာပါလေအကြံပေးပါဦးနဲ့အဲ့တော့အဲ့ဒီမိကုန်းကိုဖြည့်ကြည့်ပါမယ်နော်အဲ့တော့ဟိုဆရာ3ပေးကျင်တော့အဲ့လိုမိကုန်းမိပြီးတဲ့အတွက်ကျေးဇူးတင်ပါလေဆရာတို့ဒီနေ့ဒီမိကုန်းကနေတစ်ဆင့်ပြောင်းနေတယောက်မင်းကြီးဖလဲရတာစိတ်မကောင်းစရာကိုယ်နိုင်ငံမှာရှိတဲ့ကိုယ်အဖွဲ့အစည်းတွေတော်တော်များများမှဒီ senior senior လို့ခေါ်တဲ့လူကြီးတွေကလူကြီးပြည်ပြီးဆက်ပဲဆက်ဆန္ဒအားနေပါလေခုနပြောတာစိတ်မကောင်းတာနော်ကိုယ်နေနဲ့ယုံသွားလို့စိတ်ညစ်တယ်စိတ်ပူတယ်လူကြီးတွေမျက်နှာကြည့်နေရတယ်အဲ့တော့အဲ့လိုဖြစ်တဲ့အခါမှာအခက်အခဲတွေအများကြီးရှိတယ်အလိုအလိုလည်းမဖြစ်ကိုယ်ပါနဲ့ဒါစားလို့နေနော်အခြေအနေတွေကြောင့်ตัวนี้อ่ะเพราะกูนี่เนี่ยสร้างจริงๆเนาะอาภิจริงๆเนาะคนอ่ะยากจริงๆเนาะแกตู้ก็ไม่ป้องเนี่ยตู้ก็တော့ดูไม่ผิดมากูกูบ่รู้ป้องมะเลยกูกูคนอ่ะอยู่เนาะเจอรู้เลยตะคานี้ผิดแก่ล่ะเนาะกูมาอลุลุด้วยคําอสิไม่มีอะไรชื่อเนาะกูแท้ดูจริงอ่ะกูทินแล้วกูม้วนเนี่ยมันไม่ห่มเนาะดูด้วยตู้ไอ้กอรีตู้ไอ้อยู่ซะเนี่ยกูม้วนเนี่ยมันไม่ห่มเป็นกูนี่เนี่ยตู้ก็ป้องไม่ยากကိုကူကိုပြောင်းလို့ရအောင်ကြိုးစား။မာညာတော့ကိုယ့်ရဲ့ရည်ရှိနေတော့တိုးတက်အောင်တော့ကိုဒီရည်ရှိရှိအောင်ကိုလွတ်လို့ရှင်တနည်းကြရင်တော့ကိုအရည်တွေးတွေပေါ်လာနိုင်မယ်။အဲ့လိုအရည်တွေးတွေပေါ်လာလို့ရှင်ဒုတိယကိုကိုလေးစားလာနိုင်မယ်အတိမပြူလာနိုင်မယ်။အဲ့တော့ကိုကတော့ကြာအများအားကိုကူကိုပဲတခြားလူမပြောဘူးကိုကူကိုပဲပြောမလုံနိုင်တော့လုံမယ်နော်ဆရာနားလေပါလေဒီမင်းသားကြည့်ပြီးလောက်ရစိတ်ညစ်စရာကြီးပေါ့
ဟုတ်ဒါဘလို့မှဟိုစိတ်ချမ်းသာကြကြောင်းမရှိပါဘူးတော်တော်လေးဘာပဲဖြစ်ဖြစ်ကိုကဝန်တန်းတယောက်ကိုလိုရမှာပဲเนาะပြန်မနေတာအကဲကဲရှိတဲ့စိတ်ချမ်းသာလေးလိုရမှာเนาะဆရာတို့စာဝန်ကြီးရလည်းအရေးကြီးတယ်ဒါကြောင့်မို့အဲ့တော့လုပ်တဲ့အခါမှာကိုယ်နေနဲ့ဘယ်လိုစိတ်ညစ်နေမဲ့အစားစိတ်ကိုပြင်ကြည့်အောင်เนาะဘာကြောင့်မှစိတ်ညစ်တာလဲเนาะသူမျက်နှာမှာအကြောင်းကြည့်မယ်အဲ့တော့သူရ
เสียตาโรปี้ကျွန်တော်สไลด์လေးတွေပြန်แชร์တပိလိုက်ပါမယ်ဆရာสไลด์လေးဒါတို့ဒီနေ့ပြောခဲ့တဲ့สไลด์လေးတွေလည်းတောင်းတာပါတယ်ဆရာဟုတ်ကဲ့ပါဒါဒီခဏလေးပြန်แชร์ပြလိုက်ဆရာဟုတ်ကဲ့ဟေးဟုတ်ပြီအဲ့တော့ဟိုဆရာထပ်ပြီးပြလိုက်မယ်เนาะအဲ့တော့ဟိုဒီခုနပြောလို့လीဟိုမိကုန်းတခုမိတာဟင်္ဒရာမိတာတခုရှိတာဟိုဆရာလည်းမကောင်းတဲ့လူကိုစိတ်ပေါင်းကိုကွာဒါပေါ့လीကိုကိုကိုစင်
ခုနေနဲ့ဒါအမြဲတမ်းစဉ်းကျင်နေဖို့လိုတယ်လို့မိပါတယ်နောက်တစ်ခုကဟိုမိကုန်နေမိတာကအပေါင်းအသင်းတွေနဲ့ပေါင်းတဲ့အခါတဲ့မကောင်းတဲ့လူကိုစိတ်ပေါင်းကူကွာပါတယ်အဲ့လိုလုပ်တဲ့အခါနောက်တစ်ခုကရေးတာကနော်အပေါင်းအသင်းတွေနဲ့ပေါင်းတော့ဟုတ်ပြီမိကုန်မိခြင်းလို့ပါတဲ့ငွေတွေအဓိကတော့ကြောင်းပြီးကြတာလူတွေတချို့က export ကကောင်းတယ်တချို့ကမရှိဘူးဒါပေမဲ့ talent ရှိတယ်အဲ့လူတွေအမဲလို့တဲ့ခါမှာအသက်ကြီးတဲ့တဖက်ဘိတ်တွေတွေးနေလူတွေနဲ့လောက်ရတယ်ပြင်ပေးလို့မရဘူးပြီးတော့လှုပ်လှုပ်ရင်းဆိတ်ဆက်လို့မရဖြစ်နေတယ်ဘယ်လိုလုပ်ရမလဲရှင်းတယ်မေးကြည့်မယ်နော်မေးခွန်းလေးတစ်ခုမေးကြည့်လို့ပါလူငယ်တွေအဓိကတော့ကြောင်းပြီးလူငယ်တွေပါတချို့က exposure ကောင်းတယ်တချို့ကမရှိဘူးဒါပေမဲ့ talent ရှိတယ်အဲ့ဒီမှာသူတို့နဲ့အလုပ်လုပ်တဲ့အခါအသက်ကြီးပြီးတဖက်ပိတ်အတွင်းနဲ့တွေးတဲ့လူတွေနဲ့လိုရတဲ့လူတွေကပြင်ပေးလို့မရဘူးပြီးတော့အလုပ်လုပ်ရင်ရှစ်ဆက်လို့မရဘူးဖြစ်နေတယ်ဘယ်လိုလုပ်ရမလဲအဲ့တော့တခုမှားနေတာတော့ပေါ့နော်ကျွန်တော်အားလုံးကဟိုတာရှူဥထာဏမြင်နေတာပဲလူငယ်တွေအနေနဲ့ဒါလို့တော့ကိုအရေးချင်းပြည့်တဲ့လူတွေရှိတယ်အဲ့ဒီအရေးချင်းပြည့်တဲ့လူတွေအနေနဲ့နော်ဒီကျွန်တော်
lo lo de kama tru ni ne tru ye ye chin ni pya chin ne a tru de a tru jong mi shi u a lo ba me phi phi cha tin na lo a lo khwe ma no du dai ga da bon san ne mho a tru jong shi de lu shi so a tru jong mi shi de lu shi me tha myet de lu shi so ma tha myet de lu shi me a lo cha di gong chin ne byan byo yin no ma jin na lo ye chi so wa ba le lu byo yin cha lo ni ne dai tha bu du ra ga kuna byo de a che shi che ແລະອາຍຸປິສຸຍິນດີນີ້ຕင်ປ້າໄດ້ສະໄລດີແລະວີບາແມ່ດີຊິເຈັກກໍປ້ານລີ້ລາວ່າອັນນີ້ຊິເຈັກກໍຍ້ອງອົງລູໄປວ່າລູຈົນບອກເມດາແລະດີກໍທີມແມ່ປັດຕະລູອັນນີ້ທີມແມ່ປັດຕະລູລີດເຊັບກໍບອກຍິນທີມລີດາລູບອກຍິນດີອະຕິງກ້ອງສອງບາເລລູບອກຍິນຕະຄຸດຕະລີໄປຈິນາບໍລົງເທມາເສັດຕຽວຊິແດ່ເທມາດີອະຕິງແກັບຕິນກະເສັດຕຽວແທມາອໍຕໍລຸງລູຜິດສຍາບໍ່ລູເນາະແຕ່ແມ່ໂຕມ
င်မှုရှိအောင်ဖန်တီးဖို့သူ့မှာရေးချေတကယ်ကို team leader ဒီရှရုတ်ဒီနဲ့နော်အတော်ဆုံးဖြစ်စရာမလိုပေမဲ့ team မှာရှိတဲ့လူတွေအားလုံးနားလေသူတို့အားတဲ့ချက်အားနေချက်တွေကိုသိတယ်အဲ့ဒါတွေအားလုံးကိုကြီးနိုင်ပေးတဲ့လူဖြစ်ရမယ်ပြီးတော့သူဒီလေဘာဖြစ်ရမလဲနမူနာပြပုံကိုဖြစ်ရသူဒီပြောရဲဆိုတဲ့ခါမှာပြောရဲဆိုတဲ့ခါမှာရောလုတ်တဲ့ခိုင်းတဲ့နေရာမှာလှုပ်ရှားတဲ့နေရာမှာနမူနာပြဖြစ်ဖို့လိုတယ်လို့ကျွန်တော်အနေနဲ့တွားကြည့်ပါတယ်အဲ့တော့ဟိုကိုလောက်ကိုတွားတဲ့စိတ်ကားတဲ့တကူကောင်းဆန္ဒလာတယ်မဟုတ်ဘူးနော်ကိုလောက်ကိုတွားရမှာတဲ့နော်လူတိုင်းဟာမွေးရက်ကိုလောက်ကိုတွားရမှာအမတကူကောင်းဆန္ဒမဆန္ဒဆိုတော့အဲ့လိုတွားတဲ့ခါမှာကိုတယောက်တည်းတွားတာမဟုတ်ပဲနဲ့ကိုနဲ့အတူတူကိုမိသားစုကိုအတိုင်းဝိုင်းကိုမိတ်ဆွေသူတို့နဲ့တွဲပြပြီးတွားရင်ဒီခီးရပို့ပြီးပြောမှာပေါ့တယောက်တည်းကိုကိုတွားမယ်ငါတယောက်တည်းဘယ်ရောက်ရောက်ဆိုတဲ့သဘောမဟုတ်တော့ဘယ်နဲ့တယောက်နဲ့တယောက်လက်တွဲပြီးတွားကြပါသူဆရာအနေနဲ့တိုက်တွန်းညီမယ်မိသားစုမှလည်းရင်းနှီးရှိရပါအညီညွတ်ရှိရပါနားလည်မှုရှိရပါဖွဲ့စည်းခြင်းမှလည်းဒီပုံစံနဲ့ရှိရပါလို့ပဲတိုက်တွန်းညီပါတယ်တော့မမီးလို့ရတယ်။ဆရာကိုကိုကိုထိန်းချုပ်နိုင်ဖို့ဘယ်လိုစူးစမ်းသင့်ပါတလဲတဲ့ဆရာ။ဟုတ်ကဲ့။ process control ကိုဟို self control ရှိဖို့ပါ။နံပါတ်1ကတော့ဟိုအဓိကကိုကိုကိုထိန်းချုပ်ဖို့မစင်စားရင်ကိုကိုကိုသိဖို့လိုတယ်။ခဏခဏပြောရဲ self awareness ပေါ့။လူတယောက်ကကိုယ့်အကြောင်းကိုသိမှကိုကိုကိုထိန်းချုပ်လို့ရတယ်။ self management ဆိုတာဘယ်ကလာလဲ self awareness အဲ့တော့ self awareness ကဘယ်ကလာလဲလို့မေးပြန်ရင်လေကိုယ့်အကြောင်းကိုသိရလားဆိုရင်မေးဖို့ကိုပို့ပေးပါတခါတည်းမှာကိုယ့်အကြောင်းကိုကိုယ့်တည်းသိတဲ့လူရှိနိုင်တယ်ကိုမိသားစုကိုမိဘတွေကတခါတည်းကိုယ့်တည်းတော့သိနိုင်သေးတယ်မိဘမိသားစုကိုမေးပါပြီးတော့မှတခါတည်းကျတော့လေကိုကိုကိုဟမ်းမဆောင်ပါနဲ့ကိုကိုကိုဝန်လေးမြင်သာမှုရှိအောင်ကြိုးစားပါရိုးသားအောင်ကြိုးစားပါလို့ဆိုရင်ရပါတယ်အဲ့တော့ကိုကိုကိုတင်းချုပ်မှု self control ရှိဖို့ကတော့ self awareness ကိုယ့်အကြောင်းကိုသိဖို့လိုတယ်လို့ပဲပြောရင်ပါတယ်အဲ့တော့တယောက်ကတော့မိမဖြစ်ရှင်စိတ်တွေများနေတယ်เนาะကြိုးစားတဲ့အချိန်မရှိတော့ဘူးဆိုပြီးတော့အမှန်တော့ကိုကိုကိုเนาะဒီဖြစ်စေခြင်းနဲ့စိတ်ရှိတာကောင်းတာကိုကိုကိုတိုးတိုးတဲ့ခြင်းရမယ်ကိုကိုကိုအောင်မြင်ခြင်းရမယ်ဒါပေမဲ့ကိုကိုကိုတိုးတဲ့အောင်မြင်နေဆိုတာသူများနဲ့ရှင်ပြီးစဉ်းစားတာမဟုတ်ဘူးเนาะကိုနဲ့ပတ်သက်လို့ကိုအမြဲတမ်းအကောင်းဆုံးဖြစ်အောင်လုပ်ဖို့လိုတယ်အဲ့တော့ကိုကိုကိုခါလီစဉ်းစားတော့ PR တွေရှိတယ်နားလည်တော့အဲ့တော့ PR တွေရှိမှလည်းကောင်းတယ်ကြောင်းသားတယောက်အနေနဲ့ဖိအားမရှိမနဲ့ဆံဝဲဖြေကြမှတည်ကြတယ်။အလုံးလျှောက်တဲ့လူတွေနဲ့ဖိအားမရှိဘဲနဲ့ငါရမယ်လို့ထင်ပြီးတွားလျှောက်ရင်အဲ့ဒါမရမှတည်ကြတယ်။ဒါကြောင့်မို့ကိုကိုကိုစဉ်းစားပြီးတော့ကိုကိုကိုအနေနဲ့စဉ်းစားပါပြီးတော့မှနောက်တစ်ခုစဉ်းစားကြည့်တာသူတို့မေးတာလုံလောက်ခွင့်မှာသူတို့ကောင်းတာလုပ်တာကိုမလုပ်ရင်အပင်ရောက်သူတို့ဖြစ်နေတယ်ဘလို့နေထိုင်တဲ့လည်းဆိုတော့ဆရာတခုပဲသတိပေးကြတာနော်အလုံးလို့မပြောမင်းလူပြောမှာသုံးမှုရှိတယ်လို့ဆရာတို့ခဏပညာရှင်များသတိပေးတယ်။အတွေးရဲ့အပြောရဲ့အလုပ်ရဲ့အတွေးမှန်မှုလူတွေအတွေးမှန်ရင်အပြောမှန်ပဲအပြောမှန်ရင်အလုပ်မှန်ပဲဒါကြောင့်မို့ဒီမေးတဲ့မိကုန်းတွေကိုဒီအတွေးမှန်ကြပါအပြောမှန်ကြပါအလုပ်မှန်ကြပါလို့ပြောကြပါရဲ့โอเคပါဆရာ
personal development ဖြစ်အောင်ဘယ်လိုစောင့်တည်ဖတ်တင်ပါတယ်လို့ဆရာဟုတ်ကဲ့ပါကိုဆရာအဲ့တော့တော့လည်းဆရာ personal development နဲ့ပြောတော့ဟိုစောင့်နဲ့ပတ်သက်နေဆရာတော့လက်လက်မိတဲ့စောင့်ပဲဖတ်ဟိုပဲစောင့်ဖတ်ပါဟိုစောင့်ဖတ်ပါလို့မစနာနဲ့ကိုယ်အတွက် personal development လို့ပြောရင်ကိုယ့်ရဲ့ရည်ရွယ်ချက်တွေတက်အောင်နော် best ဆုံးဖြစ်အောင်ကြိုးစားကိုယ်ကတမိုင်းပညာတမိုင်းပညာနဲ့เนาะတမိုင်းဘာသာနဲ့ဖွဲ့ရထားရင်စီဝိုင်းအကြောင်းသိအောင်လို့စီဝိုင်းနဲ့ဖွဲ့ရထားရင်စိတ်ပညာနဲ့ပတ်သက်အောင်သိအောင်ကြိုးစားကိုယ်အနေနဲ့လက်လန်းမိတာပဲဟိုဈေးကြီးတဲ့စာအုပ်ဈေးပေါ်တဲ့စာအုပ်ဒါပေမဲ့ဆရာစာအုပ်တက်ကိုမရှိတဲ့လူအားလုံးသတိပေးကြတယ်အင်တာနက်ကိုအားကို Facebook ကိုအားကိုအဲ့ဒီအနေတစ်စက်အများကြီးပညာတွေရတယ်အဲ့ဒါလေးကိုရအောင်ကြိုးစားပေးပါလို့သတိပေးကြပါကောင်းဆောင်ကောင်းတယောက်မှရှိတဲ့အရေးအချင်းလေးကိုသိချင်ပါတယ်လို့မိထားပါတယ်ဆရာဟုတ်ကဲ့ပါအဲ့တော့ကောင်းဆောင်ကောင်းကိုယ်ကလည်းကောင်းဆောင်နဲ့ပတ်ကောင်းဆောင်မှုနဲ့ပတ်သက်လို့ကျတို့နော်ခဏခဏဟုတ်ပြောဝယ်တွေလုပ်ကြတဲ့တဏှဏီပြတဲ့ခါမှာပထမဆုံးပြောချင်တာတော့ခေါင်းဆောင်နဲ့ခေါင်းဆောင်မှုခွဲဖို့လိုတယ်ခေါင်းဆောင်ဆိုတာလူခေါင်းဆောင်မှုဆိုတာအလုပ်ရေးကြည့်တာအလုပ်ရေးကြည့်ယာရုမဟုတ်ခေါင်းဆောင်ဆိုတာယာရုမဟုတ်ကောင်းကောင်းစွာပါလေဆိုရင်ကို့အတွက်မဟုတ်သူများအတွက်ကို့ရဲ့တုတ်တက်မှုအတွက်မဟုတ်တော့ကောင်းကောင်းဖြစ်သွားတဲ့လူကကို့အတွက်မစင်းတော့ဘူးသူများအတွက်စဉ်းစားမယ်သူများတုတ်တက်ဖို့သူများအောင်မြင်ဖို့ငါဘာလုပ်ပြရမလဲစဉ်းစားဖို့လိုတယ်အဲ့တော့ဘာနဲ့တူလဲဆိုရင်ကောင်းကောင်းနဲ့တူပါတယ်သိုးတိတ်နဲ့တူတယ်သိုးတိတ်ကဘာလဲသိုးတွေရဲ့အရှိမမနေဘူးနော်သိုးတွေရဲ့အနောက်မှာနေတယ်သိုးတွေနေနဲ့ကိုသွားခြင်းနဲ့လမ်းရောက်အနောက်မှာနေရှာလို့ဒရီပြီးတယ်နော်ဘက်သွားဒီဘက်သွားညာသွားဘဲသွားဆိုရဲအဲ့တော့တိုးရင်းနဲ့တူတဲ့ခေါင်းဆောင်ဖြစ်အောင်လုပ်ဖို့လိုတယ်ပြီးတော့မှနောက်တစ်ချက်ကအရေးကြီးဆုံးဒီမိကုံမေးတဲ့ Jesus တင်တဲ့ဆရာကိုရန်နဲ့အမြဲတမ်းပြောတာခေါင်းဆောင်လုပ်တဲ့သူကအစီခံနဲ့တူအောင်ခေါင်းဆောင်ဆိုတာကြုံမယ်သူများအတွက်လုပ်ပေးရမယ်လူဖြစ်တယ်တခင်ရဘူးလေနိုင်ငံရေးမှာဆိုရင်ခေါင်းဆောင်တွေကတခင်ရဘူးလေဆိုပြည်သူတွေပုဂ္ဂလိကလုံမနေမှာခေါင်းဆောင်တွေပိုင်ရှင်တွေတတိယတွေဟာခေါင်းဆောင်ဖြစ်ရင်တို့ရဲ့တခင်ရဘူးလဲဆိုရင်ဖောက်တယ်ရဖောက်တယ်တွေဖြစ်တယ်တို့ကုမ္ပဏီမှာရှိတဲ့ပစ္စည်းတွေဝန်ဆောင်မှုတွေသုံးဆွဲတဲ့သူတွေကတို့ရဲ့ဒီတခင်တွေဖြစ်တယ်တို့ကဂျုံတွေဖြစ်တယ်အဲ့ဒီအမြင်ရှိဖို့လိုတယ်နော်ခေါင်းဆောင်မှုကောင်းမှုဆိုရင် servant leadership လို့ခေါ်တယ်အစီအကနဲ့တူတဲ့ခေါင်းဆောင်ဖြစ်ဖို့လိုတယ်ဂျုံနဲ့တူတဲ့ခေါင်းဆောင်ဖြစ်ဖို့လိုတယ်လို့ဆရာတတိပေးကြပါโอเคပါဆရာဒီကျွန်တော် teamwork ကိုဘယ်လို improve ဖြစ်အောင်လုပ်သင်ပါတယ်လို့မိထားပါတယ်ဆရာဟုတ်ကဲ့ပါအဲ့တော့ teamwork ကတော့เนาะကျွန်တော်အနေနဲ့စဉ်းစားဖို့ဒီတော့ခုနပြောတဲ့ team ပေါ့ team together everyone achieves more ဖြစ်တဲ့တွေ့ကြောင်းတဲ့တယောက်ဒီချင်းချင်းနားလည်မှုရှိအောင်အရင်ကြိုးစားဖို့တွေ့ team မှာ goal ရှိရတယ်ဒီမှန်ချက်အားသာတဲ့နေမတော့အောင်မြင်တယ်သူ့မှာညီမချင်းရှိတစ်ဖက်တင်းကိုနိုင်အောင်ကစားမယ်ဘယ်လိုလုပ်ကြမလဲမင်းအရှိတန်းဒီငါအလေတန်းနေမယ်ငါနောက်နောက်တန်းနေမယ်ငါကိုဖမ်းမယ်ဆိုပြီးတော့အဲ့တော့ခုမှ team မှာဘာရှိရလဲ vision ရှိရမယ် mission ရှိရမယ်အဲ့တော့အဲ့ဒီ mission vision ကိုရှိပြီးတော့တယောက်တည်းတယောက်အားပေးရမယ် team မှာနော်တယောက်တည်းတော်မဟုတ်တယောက်တည်းထူးချွန်မဟုတ်အားလုံးအတူတူကနော်ဆောင်ရွက်ဖို့လိုတယ်လို့ပြောချင်ပါတယ်အဲ့ဒါရအောင်စူးစမ်းပြပါတော့တချို့ပြောတာတခုရှိတယ်နောက်ဆုံးမင်းကတော့ဟိုမကောင်းလာတော့ကိုယ်လည်းမကောင်းတာလိုက်လို့ရမယ်ဆိုတဲ့အနေထားကိုကရွေးချယ်ရမှာနော်သူတို့မကောင်းတာလုပ်တာသူတို့ကိစ္စကိုကသူတို့မကောင်းတာလုပ်တာကိုကိုကလည်းအတူယူပြီးတော့လိုက်လို့ရအောင်ဘာမှမရှိကိုကလည်းမလုပ်တဲ့အတွက်ကိုကိုကျင်နေကိုကိုပယ်တယ်ဆိုရင်လည်းအဲ့ဒီဒဏ်ကိုခံနိုင်အောင်ကြိုးစားနော်ဟိုသူတို့နဲ့အတူတူအရက်လိုက်တော့မယ်ငါလည်းလိုက်မယ်ဆိုတာမျိုးမလုပ်နဲ့နော်အရက်တော့မကောင်းဘူးကောင်းတယ်လို့ရှာဆိုလိုတာမဟုတ်ဘူးနော်ကိုအနေနဲ့စင်ညင်မှာကိုလုတ်တဲ့လုတ်တဲ့ကကိုကိုတတ်သိရှိပါသူများလုတ်တဲ့ကိုလိုက်လုတ်တာမျိုးမလုံးနဲ့သူများလုတ်တာကိုလိုက်လုတ်တဲ့နေလို့ထင်လို့ယုံကြည်လို့လုတ်တာမျိုးဖြစ်ဖို့လိုတယ်လို့
Okay, Vasya. Now, me only to go out of the founding society. Now, working in a pathetic county, Sujo Lady, and not go up a loop here on county. Now, working here on Paluti South in Madeline Abaris. Yeah, these are Marono who came out on networking at each zone. Okay, okay, dear, no, but that day, who networking goes on social media. The social media, the Facebook on its network, look there, who material to be the theory. ดาเซโรคุยเดียเปะมึงรู้ไงนี่เนี่ยฉันรู้ไงรู้อ่ะไม่ยากเลยคุยอ่ะกูรู้มึงรู้ยากเลยเน็ตเวิร์คอินพุตกูเนี่ยเนาะจองนี่เป็ดดีเนาะจ้าอีกวยรอบนี้แม้กูเฟซบุ๊กวันนี้ดิสินด้วยไหนเนี่ยที่ไหนเนี่ยเสียสันไหนเนี่ยดาริอาก็แต่ไม่ได้ขาดใจหรอกบอมนี่ไม่รู้ว่าอย่างไรเลยสิแล้วเน็ตเวิร์คอินอ่ะกูจู้ด้วยพิเศษจริงเนี่ยเนาะเน็ตเวิร์คลุกจ้าวะเน็ตเวิร์คลุลุไม่ยากกูคิดว่าเน็ตเวิร์คไม่ลุกได้ด
ဟိုသဘောထားဖို့လိုတာ network ကိုတိရောက်ကြပါ network ကျက်ပြတ်မှုလိုလေကိုတိရာတဲ့ဘုရုတိရာလဲဆိုတာရေးကြည့်နေတာဖြစ်တယ်ဖြစ်ဖြစ်နေအဲ့တော့သူများနဲ့တိအောင်ပူစားပါရင်းနှီးအောင်လုပ်ကြပါ network လုပ်ကြပါလို့ဟိုအဲ့တော့ network လုပ်တဲ့ခါမှာ3ပြီးကြတာကိုနဲ့စိတ်တူသဘောတူကြီးပဲမဟုတ်ပဲနဲ့ကိုနဲ့အခြေခံလုံးဝမတူတဲ့ဘာသာရမတူတဲ့လူတွေနဲ့လည်း network လုပ်ရင်ကိုယ့်ရဲ့နေပဲရကျက်ပြတ်လာလိမ့်မယ်လို့အောက်မိပါတယ်အားလုံးကျေးဇူးတင်တယ်နော်အဲ့နောက်မိကုံးလေးတစ်ခုတော့အေးနောက်ဆုံးတင်းတစ်ခုဟုတ်ပြီဟုတ်ကဲ့တင်းတစ်ခုတင်း spirit ဖြစ်ဖို့ဘာတွေလုပ်သင့်ပါတလဲလို့မေးထားပါတယ်ဆရာဟုတ်ကဲ့ပါတင်းဆိုရင်ကျွန်တော်ကုတာကျွန်တော်ငငယ်လေးကအားကစားလုပ်လို့ပေါ့အခုတို့တင်းအဲ့ဒါဘင်းတော့အနော်တာတန်စစ်တာတင်းအဲ့ spirit တွေရဖို့ဆိုရင်ဒီအသင်းမှာ vision ရှိဖို့လိုတယ် mission ရှိဖို့လိုတယ်အသင်းမှာယဉ်မှန်းချက်ရှိဖို့လိုတယ်အဲ့ tin spirit ကတယောက်တစ်ယောက်နားလည်မှုရှိဖို့လိုတယ်ပေးယူရှိဖို့လိုတယ်ဒါဒီအားလုံးက team leader ရဲ့ဒီအဓိကတာဝန်တရားဖြစ်တယ်လို့ team member ရလေငါဒီ team member ဖြစ်တယ်ငါတယောက်တည်းတူးကျွန်တို့မရဘူးသူများနဲ့ bonding ဆက်စားမယ်လို့ရမယ်လို့ယူဆလိုက်တော့အဆင်ပြေလိမ့်မယ်လို့အုံမိပါတယ်ဟုတ်ကဲ့ပါဆရာနောက်မေးခွန်းလေးတစ်ခုကတော့အခုလုပ်နေတဲ့လုပ်ငန်းခွင်မှာမဟုတ်ပဲလုပ်ငန်းတူတဲ့အလုပ်ကိုခွာတော့ကိုဖဲလို့ရင်လုပ်ငန်းရှင်ကိုသစ္စာဖောက်ရကြပါနဲ့ဒီပါသလားလို့မေးထားပါတယ်ဆရာဟုတ်ကဲ့ပါဟိုအခုခေတ်မှာတော့နော်ဒီမေးခွန်းမေးတာတော့ကြောက်ရပါလေဒါအခွင့်အရေးတွေပေါ်လာတယ်တခုပဲတစ္ဆာဖောက်တဲ့ပုံစံမဟုတ်အော်ကိုလုံးနေအကြောင်းကိုအတိပေးမှရကိုဖတ်ပြီးလုံးရင်တော့ကိုကိုအလုပ်ရှင်ရတော့ကိုပုံမှာတန်မြတ်တွေရှိလာတယ်ငါ့ကိုတစ္ဆာဖောက်တာမျိုးဖြစ်တယ်ကိုအနေနဲ့ပုံဝင်လင်းလင်းတို့တော့လုပ်ဖို့အစီအစဉ်ရှိတယ်အဲ့တော့ဟိုလုတ်ခွင့်တောင်းတာမဟုတ်ဘူးနော်အတိပေးတာရည်ကြီးတာတယောက်နဲ့တယောက်ဆက်ဆံဆက်သွယ်မှုပါပွင့်လင်းမြင်နာမှုကရေးကြည့်ပါလေအဲ့တော့ပွင့်လင်းမြင်နာမှုရအောင်ကြိုးစားပြီးပါလို့တော့ပြောချင်ပါတယ်ဆရာတခြားတော့မေးခွန်းလေးတော့ဆက်မေးထားတာတော့မတရားတော့ပါဘူးဆရာဟုတ်ကဲ့အေးဟုတ်ပြီကွအားလုံးကျေးဇူးတင်ပါတယ်အခုဟုတ်ကဲ့ပါဆရာဟုတ်ပြီလားလို့အားလုံးနော်အေး thank you နော်ဟုတ်ကဲ့ပါဆရာပါအေးဟုတ်ပြီအေးအားလုံးတအားတို့ဝက်ဘနာလေးကိုအဆုံးတက်လိုက်ပါတော့မယ်ဆရာဟုတ်ကဲ့ဟုတ်တက်ရလာသူအားလုံးလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျအားလုံးပဲကျေးဇူးပါကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ပါဆရာ